အားလုံးပဲမင်္ဂလာပါခင်ဗျာလက္ခဏာမှာအသက်လမ်းကြောင်းအပြားထူရင်ကျန်းမာရေးကောင်းတယ်လို့ရေပုံရအဖြစ်သတ်မှတ်ကြပါတယ်တကယ်တော့အသက်လမ်းကြောင်းအပြားထူရင်ကျန်းမာရေးကောင်းတယ်ဆိုတာတက်အသက်နဲ့ရင်းနှီးပြီးလှုပ်ရတဲ့အလုပ်တွေကိုလည်းလုပ်ကံရတတ်ပါတယ်နောက်တစ်ချက်ကစိန်ခံပြီးငြိမ်ငြိမ်နေလို့မရတာပဲဖြစ်ပါတယ်အလုပ်လုပ်နေရမှနေလို့ထိုင်လို့အဆင်ပြေနေသူတွေဖြစ်နေတတ်ကြပါတယ်ဒီလိုအသက်လမ်းကြောင်းအပြားထူတဲ့သူတွေကကျန်းမာရေးမှာဆိုဘာမှမဖြစ်ရင်လည်းမဖြစ်ဘူးဒါပေမဲ့ဖြစ်ရင်တော့သူများတက်ကိုနှစပိုခံရတတ်ပါတယ်အသက်လမ်းအလယ်နားလောက်ကအပြတ်မြင့်ကသူ့ရဲ့အသက်30မတိုင်ခင်မှာကျန်းမာရေးအကြီးအကျယ်ဖြစ်ခဲ့တာကိုပြဆိုနေပါတယ်နောက်တစ်ခုကပုံမှန်ပြထားတဲ့လက္ခဏာမှာအသက်လမ်းကြောင်းတစ်ချောင်းပြတ်မြင့်နေရှိနေပါတယ်လက်ရှိမှာတော့အသက်40ဝန်းကျင်အထိခွဲစိတ်မှုတွေခဏခဏကြုံပြီးအသက်ဆက်ရှင်သန်နေရတဲ့သူပဲဖြစ်ပါတယ်ကျမ်းမာရေးခြူချပေမဲ့ဘာသာရေးအရန်လှုပ်လို့ဆက်လက်ပြီးရှင်သန်နေရခြင်းဖြစ်ပါတယ်လက်အရောင်နဲ့လက်ရည်စာကတော့ဘဝမှာမနှိပ်ကျဘူးဆိုတာကိုပြဆိုပါတယ်လက်ညိုးရဲ့ပြေဝအာကောင်းတဲ့သဘောတရားအရာသူမဟာဩဇာအာဏာတက်ရောက်ရတတ်ပြီးကိုကပဲအမိတ်ပေးခြင်းသူလူအောက်ကျမခံခြင်းသူအဖြစ်ဘဝမှာရပ်တည်နေရတတ်ပါတယ်နောက်ဆုံးတစ်ခုကတော့လက်တစ်ဖက်ထဲမှာပါတဲ့မင်္ဂလာအချမ်းရံမှတ်သား3ခုပဲဖြစ်ပါတယ်ပထမဦးဆုံးကတော့ကြာသာပြီးဂျူကုံက4ရောက်ကွက်ပဲဖြစ်ပါတယ်ဒါကတော့ဂုံကျက်တည်ရနဲ့ပြည်စုံခြင်းအသိပညာဗဟုသုတဆိုင်ရာတွေကိုဖြန့်ဝေတဲ့သူဖြစ်ခြင်းမိမိရဲ့စည်းစိမ်ဥစ္စာတည်မြဲခြင်းစတဲ့အကျိုးတရားတွေခံစားရစေပါတယ်မိမိရဲ့ရှိပြီးသားစည်းစိမ်ဥစ္စာတွေကိုကာကွယ်စောင့်ရှောက်တဲ့အဆောက်အအုံကောင်းတစ်ခုလည်းဖြစ်ပါတယ်ဒုတိယတစ်ခုကတော့ကံလန်းကြောင်းပေါ်ကတွီးကန်နှစ်ထပ်ပဲဖြစ်ပါတယ်အသိပညာအတတ်ပညာနဲ့ပတ်သက်ပြီးတိုးတက်အောင်မြင်စေခြင်းဘာသာရေးအဋ္ဌဌံတွေကိုယုံကြည်သက်ဝင်ခြင်းကံတရားရဲ့အထောက်ပံ့ကောင်းလေးရှိတတ်ရတတ်ခြင်းစတဲ့အကျိုးတရားတွေကိုရရှိစေနိုင်ပါတယ်။တတိယတစ်ခုကတော့လက်ခလေစနီဂျူကုံနဲ့လက်ညူကြာသာပလီဂျူကုံကြားမှာရှိတဲ့ကံပြီးရငါးလို့ခေါ်တဲ့ငွေငါးအမှတ်သားလေးပဲဖြစ်ပါတယ်။ဒါကတော့အခက်အခဲကြုံလာတိုင်းကူညီမဲ့သူပေါ်လာတတ်ပါတယ်။ငွေကြီးနဲ့ဆိုင်တဲ့ရင်းနှီးမြှုပ်နှံမှုတွေအောင်မြင်ကြော်ကြားတတ်ခြင်းတွေကိုရရှိခံစားစေနိုင်ပါတယ်။ဒီကနေ့လက္ခဏာဘူသူတာလေးကတော့ဒီလောက်ပါပဲ။အားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ။